လူများမမအိမ်အောင်ပြုခဲ့ရင်ဘာ ဘာ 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 ဘာကိုကားပေါ့နော်ဟိုဟုတ်တယ်ဟိုကိုကားမှာပွဲဥတော်ရကဘက်ဆိုတော့တေးချာချာလေးစီစဉ်ပြစ်တယ်အဆရာကိုလည်းအကူတကြီးပေါ့ဆရာကိုလမ်းပြောရတာပေါ့ဒီလိုလေးဖြစ်ချင်နေဆိုတော့ဆရာလိုလေးတင်းမရှောင်အကုန်လုံးဟိုပြည့်စုံအောင်စီစဉ်ပေးလိုက်တာပေါ့ဟုတ်ဟုတ်ကဲ့သူတို့လည်းအများကြီးကျေးဇူးတင်ပါတယ်လို့ကိုနေတိုးရဲ့ fan တွေရောမိုးရဲ့ fan တွေရောအာတယောက်ချင်းစီတိုင်းအောင်ကျေးဇူးတင်ပါတယ်ရှင့်အင်းပေါ့နားလဲပေးကြပါလို့ဒါကတော့နော်ကိုမိဘဖြစ်လာရင်တော့ဘယ်သားသမီးမဆိုပါတော့အလုပ်တွေကိုပြစ်ပြီးတော့ဟိုတာဝန်ယူတယ်တာဝန်တည်တတ်တယ်ဆိုတော့အတိကိုယ့်ရဲ့အတိစိတ်ကနေပေါ့နော်မိုးကတော့လှုပ်ပေးခြင်းတဲ့အတွက်ကြောင့်လှုပ်ပေးဖြစ်တာမိုးရဲ့ပရိသတ်တွေမိုးရဲ့ဖန်နီနားလည်းပေးကြပါနားလည်းလိမ့်မယ်လို့လည်းထင်တယ်ဟိုအထွေထူးထောင်ပြောစရာမလိုတော့ပါဘူးဒါမိဘကျမ်းမာကြီးဖြစ်တယ်ဆိုတော့လေနော်ကိုကိုရိုင်းလည်းအမကိုကိုရိုင်းလည်းလှုပ်ပေးရမှာဂျင်းနဲ့တဲ့လူမျိုးဆိုတော့ကိုကိုရိုင်းလှုပ်ပေးရလို့ပါအဲ့ဒါလေးကိုနားလည်းပေးပါလို့အဲ့တော့တခါကျရင်ကိုကအပျော်ကားလေးကြီးကြိုက်တယ်အပျော်ကားလေးကြီးမြင့်ဆိုတော့အပြင်မှာတခါကျရင်နော်လူပိုင်းစိတ်ညစ်စရာဆိုတာရှိတော့ခါကျတော့ပျော်ရွှင်မှုရောကြိုက်တာပေါ့အဲ့တော့ကိုကိုတိုင်းလည်းပျော်ရွှင်စရာကားလေးတွေကိုဟိုရိုက်ပါဆိုရင်လည်းပိုရိုက်ချင်တယ်အငိုကားလေးမရိုက်ဘူးလားလို့မင်းလဲနောက်တော့လည်းရိုက်မှာပေါ့နော်ဟိုတရုတ်ဆောင်တယောက်နေနဲ့အမီနေမကောင်းဖြစ်သွားတော့တရုတ်ဆောင်ဇကာတရုတ်ဆောင်မဲ့ဇကာတော်တော်များများလေးပေါ့နော်ကောင်းတဲ့ကားလေးလက်လွတ်လိုက်ရတယ်ဒါပေမဲ့လည်းစိတ်မကောင်းလည်းမဖြစ်ဘူးနောင်တာလည်းမရအောင်မိဘအကျမ်းမကြီးဦးစားပေးရမယ်ဆိုရင်အသည့်စိတ်ကကောင်းတဲ့မှာဝင်နေတဲ့အတွက်ကြောင့်ပါအာနောက်လဲကြုံလို့ရှိရင်ရိုက်ဖြစ်မှာပေါ့ရိုက်ပေးမှာပါဟုတ်ဟုတ်ကဲ့နိုဝင်ဘာလ9ရက်နေ့မှာမြန်မာတပြည်လုံးကိုစတင်ပြီးတော့ပြသရမှာဖြစ်ပါတယ်။အနေနဲ့အရေးကပြည်သက်တွေလည်းလာရောက်ချီးမွမ်းဖို့ခေါ်ပါတယ်ရှင်။